အိန္ဒိယနိုင်ငံဟာတရုတ်နဲ့ငြိမ်းချမ်းရေးရလိုပေမဲ့ဖယ်ယံစားမှုမျိုးကိုမဆိုတုံ့ပြန်သွားမယ်လို့ဝန်ကြီးချုပ်နာရင်ဒရာမိုဒီကဇွန်လ19ရက်နေ့မှာပြောဆိုလိုက်ပါတယ်ဇွန်လ15ရက်နေ့ကအိန္ဒိယတရုတ်နယ်စပ်ဂေါ်ဝန်တောင်ကြားမှာဖြစ်ခဲ့တဲ့နှစ်ဖက်စစ်သားတွေရဲ့ရန်ပွဲအတွင်းအိန္ဒိယစစ်သားအယောက်20သေဆုံးခဲ့ပြီးနောက်ဝန်ကြီးချုပ်မိုဒီကအခုလိုပြောဆိုလိုက်တာပါတရုတ်စစ်သားတွေနဲ့ဖြစ်တဲ့ရန်ပွဲအတွင်းအိန္ဒိယစစ်သားတွေဟာတန်ရိုက်ထားတဲ့ထုတ်တွေကြောက်ခဲတွေနဲ့ရိုင်းနှက်ပစ်ပေါက်ခံခဲ့ရတယ်လို့အိန္ဒိယအာဏာပိုင်တွေကပြောဆိုပါတယ်နှစ်နိုင်ငံကြားတင်းမာမှုရောကြရေးနီးလန်းတွေကိုဆွေးနွေးတဲ့ဇွန်လ15ရက်နေ့ညအစည်းအဝေးအတွင်းရန်ပွဲဖြစ်ခဲ့ပြီးအိန္ဒိယဗတ်ချန်းကတန်မှုဘုံမူကြီးတအူဟာပထမဆုံးရိုက်သက်ခံခဲ့ရတယ်လို့အိန္ဒိယအစိုးရသတင်းရင်းမြစ်တွေကဆိုပါတယ်တရုတ်နိုင်ငံကြားဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကျိုးတီလင်းကတော့အိန္ဒိယစစ်သားတွေဟာနယ်စပ်ကိုတရားမဝင်ဖျက်ချော်လာခဲ့ပြီးတရုတ်စစ်သားတွေကိုရန်စတိုက်ခိုက်ခဲ့တာကြောင့်နှစ်ဖက်ပြင်းထန်တဲ့ပဋိပက္ခဖြစ်ခဲ့ပြီးဒေသုံးဒဏ်ရာတွေရရှိခဲ့တယ်လို့ဆိုပါတယ်ကျိုးကြည်လင်းကတရုတ်စစ်သားဒဏ်ရာရတည်ဆုံအရေးအတွက်ကိုမသိဘူးလို့ပြောဆိုပေမဲ့အိန္ဒိယမီဒီယာကတော့တရုတ်ဘက်က45ယောက်ထက်မနည်းတည်ဆုံဒဏ်ရာရခဲ့တယ်လို့ပြောဆိုပါတယ်ရှင်